အားလုံးမင်္ဂလာပါ။ Omni YouTube Channel ရကျေးဇူးပါတယ်။အင်္ဂါနေ့မနက်မှာကျွန်တော်အင်္ဂါနေ့မနက်မှာဒါကတော့မနက်ကတော့တင်လာပြီးသားဒါပေမဲ့ကျွန်တော်ထပ်ပြီးတော့ဘူရော့ဟိုပြန်ထပ်တင်ပြီးရနော်။ဘူရော့ဒီဒီဖြစ်အောင်လို့ပေါ့နော်ထပ်တင်ပြီးရအင်္ဂါနေ့မနက်မှာဒီ55ဆိုတဲ့ခန်းနေထွက်တာပါပေါ့နော်။ဒီအပ်အောင်မှာအင်္ဂါနေ့မနက်မှာ92ဆိုပြီးရထွက်တယ်92 29ဆိုပြီးရထွက်တယ်။အဲ့တော့ကျွန်တော်ကဒီမှာပေါ့29ဆိုတဲ့ခန်းကိုကျွန်တော်တို့29 R ဆိုပြီးရယူမှာပေါ့နော်။အဲ့တော့ကိုသူကထောက်ထားတဲ့ frame နှစ်ခုနောက်ထပ်ကျွန်တော်ထပ်ရှာထားတာလေးပေါ့နော်အဲ့ frame နှစ်ခုကဘာရှိမလဲဆိုတော့ဒီဒီအလေ33ပေါ့နော်ဒီအလေ33ဆိုပြီးတော့ကျွန်တော်တို့ဖြစ်ထားလို့ရှိရင်အလေ33ဆိုပြီးတော့ဖြစ်ထားလို့ရှိရင်ကျွန်တော်တို့ဒီမှာဘာရှိမလဲဆိုအလေ33နေဖြစ်ထားမယ်အဲ့မှာဆိုလို့ရှိရင်ကျွန်တော်ဒီအင်္ဂါနေ့မှာပေါ့နော်အပင်နှိုင်းတော့မထွက်ဘူးဒါပေမဲ့ဒီမှာ tip တွေဒီမှာအလေ33ဆိုပြီးထောက်ထားအင်္ဂါနေ့မှာ tip တွေနောက်ထပ်အလေ33ဆိုပြီးထောက်ထားတယ်အင်္ဂါနေ့မှာ tip တွေအင်္ဂါနေ့မှာ tip တွေဒီမှာတော့မထွက်တော့ဘူးနော်အခုလည်းကျွန်တော်တို့ဒီမှာအလေ33ထွက်ထားတယ်ဆိုတော့ကျွန်တော်ဒီအင်္ဂါနေ့မှာကျွန်တော် tip တွေပေါ့နော် tip တွေရှိမယ် tip တွေဆိုတော့အဲအင်္ဂါနေ့ tip တွေဆိုတော့ကျွန်တော်ခုနကတော့ငါပြခဲ့တဲ့ဒီဒီ frame နဲ့သွားကြိုက်တာပေါ့နော်ဒီ29ဆိုတဲ့ frame နဲ့သွားကြိုက်တယ်ပေါ့နော်အင်္ဂါနေ့ tip တွေသူက29ဒီသူကမနက်ပိုင်းကြီးပဲထွက်ထားတာပေါ့နော်မနက်ပိုင်းမှာထွက်တာ typical ကတော့မနက်ပြည့်ညပြည့်ထွက်နိုင်ကြီးရှိရပါတော့ဒါပေမဲ့29ဒီမနက်ပိုင်းမှာထွက်ထားတဲ့အတွက်ကျွန်တော်တို့မနက်ပိုင်းကိုပဲယူပါမယ်เนาะပြီးသွားလို့ရှိရင်ခုနကတော့ကျွန်တော်ဒီမှာအလေ33ဆိုရယ် frame ကိုယူရယ်ပြီးသွားလို့ရှိရင်နောက်ထပ် frame တစ်ခုပေါ့เนาะနောက်ထပ် frame တစ်ခုကိုကျွန်တော်ဖြတ်ပြီးတော့ကြာရေเนาะဒီကောင်တော့နေတယ်ပေါ့เนาะအလေ87ဆိုပြီးဒါဒီတင်းနာနေမနက်မှာထွက်ထားတာပေါ့เนาะ87ဒီထွက်ထားအဲတင်းနာနေအလေ87ထွက်ထားရင်ဒီမှာဒီမှာ56ဆိုရယ်ခဏမနော်56ဒီမှာတော့ပြတ်တယ်ဒီမှာတော့ပိတ်ထားတော့မရှိဘူးဒီမှာတော့ပိတ်ထားတော့မရှိဘူးဒီမှာဆိုလို့ရှိရင်31ဆိုရယ်ခဏမနော်အဲ့တော့ကျွန်တော်တို့ဒီမှာ tip break ပေါ့နော်အဲ့တော့ဒီဟိုအောင်လဲကျွန်တော်တို့ဒီမှာအင်္ဂါကိုလဲကျွန်တော်တို့ tip break ယူရမှာပေါ့နော်အင်္ဂါကိုလဲ tip break ယူရမှာကျန်တဲ့ဒီကြာပေးလို့ပါတော့ထားလိုက်နော်ကျွန်တော်နောက်ရမှာတစ်ခါတည်တတ်တယ်ပြီအဲ့တော့ဒီမှာ tip break ဒီမှာ tip break ဒီမှာ tip break ဆိုဒီမှာလဲ tip break ဆိုလို့ရှိရင်ကျွန်တော်တို့ဒီခုနကတော့ကကျွန်တော်ကြည့်ထားတဲ့ဒီ frame နဲ့တွားပြီးတော့ဒီ92ဆိုတဲ့ frame ရဲ့ tip break ပေါ့နော်နှစ်ခု frame နှစ်ခုထောက်ထားတာရှိရပေါ့နော်အဲ့တော့ဒီ92ဆိုတဲ့ဟာကိုအင်္ဂါမနက်ပိုင်းမှာထည့်ထုတ်ပြီးနော်ပြီးသွားလို့ရှိရင်အင်္ဂါညနေဘက်မှာထိုးရမယ်ခဏသက်သက်ရှိနော်အဲ့ဒါကြောင့်ကျွန်တော်92ကိုအင်္ဂါမနက်ပိုင်းမှာပဲထိုးခိုင်းတာပေါ့နော်အင်္ဂါညနေဘက်မှာထိုးရမယ်ဟာကဒီကောပေါ့နော်ဒီကောကျွန်တော်ဒီမှာ89ဆိုတဲ့ oh sorryကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာပေါ့နော်ထောက်တာ88ဆိုပြီးထွက်သွားတယ်ပေါ့နော်ဒီကောင်လေးကဒီ88ဆိုတဲ့ frame ကဒီထွက်ထားတာအရင်နေဒါပေမဲ့အလုတ်လုတ်တယ်အရင်လုတ်လုတ်တယ်ပြီးခဲ့တဲ့ဘက်ကဆိုလို့ရှိရင်လည်းဒီမှာ complete လုတ်လုတ်သွားတာပေါ့နော်ကျွန်တော်တို့ပြင်လာပြီးသားဒီမှာ frame နှစ်ခုစာပဲရှိတော့အရင်နေတော့ကျွန်တော်ဒီမှာ complete ကကို5ချိန်6ချိန်နေထွက်ထားတာဗျာ complete အကုန်ထွက်ထားတာဘယ်လောက်ဖြစ်သွားတာပေါ့နော်ဒီမှာဆိုလို့ရှိရင်သူက complete ဆို5နှစ်ဆို complete 13ဆို complete 16ဆိုပဲ complete ရှိတယ်ဗျာကွန်ပလိတ်ဒီတော့တုံညာကွန်ဆိုကွန်ပလိတ်ဒီမှာဆိုရဲအဲ့လိုပဲ3,4,5,1,6,8,9ဆိုပြီးအကုန်လုံးလို့လို့ထွက်သွားတယ်ဒီမှာ68ဆိုထက်ထွက်တာလေးပေါ့နော်4ချိန်5ချိန်ကြီးထွက်တာအဲအဲ့လိုမျိုးအဲ့တော့ဒီမှာကွန်ပလိတ်ကစားမှာဆိုတော့တည်ရဒါပေမဲ့ကနန်းကလည်းပြောမယ်ဆိုလို့ရှိရင်ပြီးမယ်ဆိုကွန်ပလိတ်အကုန်ပြီးရမှာပဲပေါ့နော်အဲ့တော့ဒါမှဒါ3လေးထွက်သွားလို့ဒါကျွန်တော်ကကွန်ပလိတ်3လေးဆိုပြီးထွက်တာပေါ့နော်ဒါအဲ့တော့အဲ့ဒါတော့အခုလက်ရှိကကျွန်တော်ပြမယ့်ဟာဒီ88ထွက်ထားတဲ့ဒီအောက်မှာပေါ့နော်ဒီ89ဆိုတဲ့ကနန်းကဒီ89ဆိုရင်အင်္ဂါနေ့ပါဆို89ဆိုပြီးထွက်တယ်ပြီးတော့ဒီ86ဆိုရဲကနန်းကဒီ86ဆိုရဲကနန်းကအင်္ဂါနေ့မှာ86 69ဆိုပြီးထွက်တယ်အဲ့တော့ဒီအင်္ဂါနေ့မနက်ပိုင်းက95ဆိုရဲကနန်းကဒီမှာကျွန်တော်တို့အင်္ဂါနေ့မှာ95ဆိုပြီးတော့ဗောနော်ထွက်လာဟိုင်းတယ်ဗောနော်95အဲ့တော့ तू ကသူ့ထွက်ထားတာတွေကကျွန်တော်တို့ဒီမနက်ထွက်တယ် तू ကမနက်လည်းထွက်ချင်ထွက်တယ်ညနေလည်းထွက်ဒါညနေတာမနက်ဗောနော်ဒီမှာကျွန်တော်တို့က29ကိုကျွန်တော်တို့ကဒီမှာမနက်ပိုင်းမှာယူထားတဲ့အတွက်ညနေဘက်ကိုကျွန်တော်တို့က55ဆိုတဲ့ခဏကိုကစားမယ်ပေါ့နော်အဲ့တော့ညနေဘက်ကို55ဆိုတဲ့ခဏကိုကစားမယ်ဆိုတော့သူ့ကို55ဆိုတဲ့ဟာကိုထောက်ထားတာတစ်ခုရှိရအဲ့ဒါဘာလဲဆိုတော့သူကဒီ49ဆိုတဲ့ frame ပေါ့နော်ဒီ49ဆိုတဲ့ frame ကဒီ55ကိုသတ်ထောက်ထားတယ်ဒီမှာ49ကိုထွက်ထားတာပေါ့နော်49ထွက်ထားတယ်49ကိုဆိုပြီးထွက်ထားတယ်ဒီမှာအောက်မှာ3ဆိုပြီးအထောက်ရှိရ3ညထောက်ထားတယ်ပေါ့နော်3ထောက်ရှိရအဲ့တော့မှဒီမှာသူကအင်္ဂါနေ့ညနေမှာ၅တလုံးပါအင်္ဂါနေ့ညနေမှာ၅တလုံးပါအင်္ဂါနေ့ညနေမှာ၅တလုံးပါတော့၅တလုံးပါရောတော့မှသူ့ထွက်တာကဒီထိတ်စီးတွေကြီးပဲထွက်တာပါဘောနော်၅ကတော့ပြန်ရအောင်မရှိဘူးဘောနော်သူ
ထွက်တာဒီ၅ထိပ်၅ထိပ်၅ထိပ်တွေပဲထွက်တာအဲ့တော့ကျွန်တော်တို့ကဒီယူမယ်ဆိုလို့ရှိရင်ကျွန်တော်ဒီအင်္ဂါညက်နေပေါ့နော်ဒီအင်္ဂါညက်နေကိုကျွန်တော်တို့က၅ထိပ်ပေါ့နော်အဲ့လိုယူလို့ရပါပေါ့နော်ဒီမှာကတော့၅ထိပ်အော်ဒီမှာ၅ထိပ်ယူထားတယ်ခုနကကျွန်တော်ပြထားတယ်ခုနကကျွန်တော်ပြထားဒီ88ဆိုတဲ့ parameter ကတော့ဒီ55နဲ့လည်းတော့ကိုက်နေပေါ့နော်ဒီ55နဲ့လည်းတော့ကိုက်နေအဲ့တော့ကြောင့်မို့လို့ကျွန်တော်ကဒီအင်္ဂါညက်နေကို55ဆိုပြီးတော့ပေါ့နော်ယူလိုက်တာပေါ့နော်ဟိုယူလိုက်တာဒါပေမဲ့ဒီကောင်ရဲ့အလုပ်လုပ်တာလေးကသဘောကျဖို့တော့ကောင်းတယ်ဒီကောင်အလုပ်အများကြီးဒီ frame ကနည်းတယ်ဆိုပေမဲ့သူကအလုပ်အများကြီးလုပ်တာပြေတော့နော်ကျွန်တော်သဘောကျဖို့တော့ကောင်းတယ်ဘာလို့လဲဆိုတော့သူကဒီမာတွေ complete တွေဒီလည်းပဲသူက complete တွေအလုပ်လုပ်သွားခဲ့တယ်ပေါ့နော်ရှင်းပါအဲ့လိုပဲနောက်အဲ့လိုပဲသူကဒီမာဆိုဘာရှိလဲဆိုတော့ကျွန်တော်ကဒီလိုထွက်ပြီးသွားရင်ဒီမာ con ဆိုဒီမှာခွန်ဆိုပြီးတော့ထောက်ထားတယ်ပေါ့နော်ဟိုခွန်นี่အထောက်တူရှိရပေါ့နော်သူအဲ့ဘီးနားမှာဒီအလဲနှလုံးဒီမှာဆိုလို့ရှိရင်1 9ဆိုရယ် tip break ဒီမှာဆို6 9ဆိုရယ် tip break 3 9 3 9ဆိုရယ် 3 9 break ပေါ့နော်အဲ့ကောင်นี่ကဒီမှာ29ဆိုရယ် tip break ကဒီမှာတနင်္လာမှာ29ဆိုရယ် tip break ထည့်ပြန်ထွက်တယ်ပေါ့နော်ဟောဒီမှာ65ဆိုရယ် tip break ကတနင်္လာမှာပဲ38ဆိုပြီးတော့ tip break ထွက်သွားတယ်ပေါ့နော်အခုဒီမှာ3 9 3 9ဆိုရယ် 3 9 break ကတနင်္လာမှာပဲတနင်္လာမှာပဲ tip 4ဆိုပြီးတော့ tip break ထွက်သွားတယ်နော်ဒီကောင်ကနေဒီလိုလာနော်သူကဒီတိပိတ်ကဒီလိုလာထွက်တယ်နော်ဒီတိပိတ်ကအဲတော့ဒီတိပိတ်ကလည်းဒီလိုလာထွက်တယ်နော်သူထွက်သွားတာကဒီတိပိတ်ကလည်းဒီလိုလာသွားတယ်ပေါ့နော်ဒီ၃ပိတ်ကလည်းဒီလိုလာသွားတယ်ပေါ့နော်အဲ့လိုမျိုးစဉ်းစားရှိပါနော်အဲ့တော့ကျွန်တော်တို့ကနောက်ထပ်ဘာတစ်ချက်ရှိမလဲဆိုတော့ဒါကတော့ရှိမှစဉ်းပြီးသွားပြီပေါ့နော်ကျွန်တော်ကနောက်ထပ်ဘာတစ်ချက်ရှိမလဲဆိုတော့ကျွန်တော်ဒီမှာပေါ့နော်အခုကျွန်တော်တို့ဒီမှာဒီ84ဆိုရယ်ကဏ္ဍဒီ48ဆိုရယ်ကဏ္ဍဒီ96ဆိုရယ်ကဏ္ဍပေါ့နော်အဲ့တော့ကျွန်တော်ကပြန်ပြီးတော့တစ်ချက်ကြည့်ပါဦးဒီ84ဆိုရယ်ဒီနှစ် break က84ဆိုရယ်ဒီနှစ် break ကဘယ်လိုသွားမလဲဆိုတော့ဒီ84ဆိုရယ်နှစ် break ကဟောဒီမှာ66ဆိုရယ်ဟောဒီနှစ် break ဟိုတော့ဒီကနေလာနော်ဟိုတဘူးနေကိုနော်ဟိုတဘူးနေမှာဟိုတဘူးနေမှာဆို66ဆိုပြီးတော့နှစ် break သွားတယ်အဲ့48ဆိုရယ်နှစ် break ကဒီမှာပုတ်တဘူးနေမှာပဲ20ဆိုပြီးတော့ဒီလာရပါတော့ဆင်းလာတယ်အဲ့တော့ဒီမှာ96ဆိုရယ်5 break ကကျွန်တော်ဒီပုတ်တဘူးနေမှာဘောနော်ပုတ်တဘူးနေမှာဒီကိုဆင်းလာခဲ့ရင်ပုတ်တဘူးနေဒါကတော့ပုတ်တဘူးနေအတွက်သက်သက်ပြတာနော်ဒီ frame นี่အလုံးလုံးတွေဟာပျော့ပြတာဘောနော်ဒီ frame นี่ကြီးက frame တူဝင်မဲ့အလုံးလုံးတွေဆိုကြအောင်အဲ့တော့ဒီပုတ်တဘူးနေမှာကျွန်တော်တို့ကဒီ96ဆိုရယ်5 break ကိုကျွန်တော်တို့ကကစားဖို့ရှိတယ်ဘောနော်5 break ဘောနော်ဒါပုတ်တဘူးနေအတွက်အခုလက်ရှိကတော့အင်္ဂါအတွက်ကြတော့ကျွန်တော်တို့ရွေးထားတဲ့ဟာကကျွန်တော်တို့ဒီမှာ55ဆိုတဲ့ကဏ္ဍကိုဒီ55ဆိုတဲ့ကဏ္ဍဒီမှာအင်္ဂါနေ့မှာဒီမှာ55ဆိုပြီးရွေးထားတယ်။မနေ့ထိုးရမယ်ညနေထိုးရမယ်မသိတဲ့အချိန်မှာကျွန်တော်တို့ကခုနကတော့ဒီ frame နဲ့အထောက်နဲ့ဒီ frame အထောက်နဲ့ဒီ frame အထောက်ကသူကညနေဘက်ကို5လုံးပိုင်းဆိုတော့ညနေဘက်5လုံးပိုင်းဆိုတော့ကျွန်တော်ဒီ55ကိုဒီညနေမှာပဲကျွန်တော်ထိုးမယ်ဗျာ။နော်ညနေ5ထိတ်နေဆိုတော့55ကိုညနေမှာထိုးမယ်။မနေ့ပိုင်းကိုကျွန်တော်2 9တကွာထိုးမယ်ပေါ့နော်။မနက်ကို29တကွာထိုးမယ်ညနေကို55ထိုးမယ်နော်ပြီးတော့နောက်တစ်ခုရှိတာကဟိုဒီကျွန်တော်ပြရလေးဒီကောင်ကတော့ဒါပြပြီးတော့ပါပြီပြပြီးတော့ရေဆိုရင်ဒီရှစ်ရှစ်အဘူးထွက်တိုင်း1940ဆိုတော့ကဏ္ဍပေါ့နော်1940ဆိုတော့1940ဆိုတော့ကဏ္ဍဒီကပြပြီးတော့ပါပြီနော်ဒီမှာရှစ်ရှစ်ထွက်လို့1940ရှစ်ရှစ်အဘူးထွက်နောက်ဘက်ကို1940ဆိုတော့လေရှိရှိထွက်လို့1940ဆိုတာအဲဒီမှာတော့ကျွန်တော်ဒီ1940ဆိုတဲ့ကနေ1940ဆိုတဲ့ကနေအာဒါမွေးကနေနော်မွေးပြရမယ်နော်ဒီတစ်ပတ်လုံးအတွက်မွေးပြရမယ်1940ဆိုတဲ့ကနေအဲ့တခုပဲရှိရယ်ပြီးသွားလို့ရှင်ဒီမှာကဟိုပါဘောနော်ရှိရှိထွက်တိုင်းရှိရှိထွက်တိုင်း30 40 40 50အာဆိုတာကတော့ဒါမွေးခြင်းလည်းမွေးခြင်းလည်းနေလိုက်ထားလိုက်ပါနော်9ကွက်တောင်ဆိုတော့ break တခုဆိုတာဖြစ်နေပြီဆိုတော့ထားလိုက်တော့အဓိကကကျွန်တော်မွေးရမှာ1940ပါနော်ပြီးလို့ရနေရှင်ဒီနေတိုက်အတွက်ကနေတိုက်အတွက်ကိုကျွန်တော်ပြီးထားတဲ့ဟာပေါ့နော်အဲ့ဒီဒီမှာပဲကျွန်တော်ပြီးလိုက်မယ်နော်ကျွန်တော်ရေးပြီးလိုက်တော့မယ်အင်းဟိုပါပေါ့နော်မွေးတစ်ခွန်ဒီစအဒါတပတ်စာမွေးရမှာနော်ဒါတပတ်စာမွေးရမှာအင်္ဂါအတွက်ကိုအင်္ဂါတော့ကိုအင်္ဂါမနက်ပေါ့နော်
အင်္ဂါသမနတ်တာညာပါနော်အင်္ဂါမနတ်တော့ကဟို29အာပါနော်သမနတ်တော့ညနေတော့က55ဒီနှစ်ခွက်ပဲနော်55နဲ့29အားနဲ့အင်္ဂါနေ့ဒီနှစ်ခွက်ပဲနော်ဒီဟာကတော့မပြည့်မနေထိုးပြရမယ်နော်ဒါတပတ်စာမွေးကနေဒီမွေးကနေတော့မပြည့်မနေထိုးပြရမယ်နော်အဲ့နောက်နေ့ကျန်တဲ့ဗုဒ္ဓဘူးကြာတာပြီကတောက်ကြတော့ကျွန်တော်အလင်းတင်သူလိုမျိုးဗီဒီယိုလေးတိုက်လေးတင်ပေးမယ်နော်အားလုံးကအောင်မြင်ကြကောင်းကြပါစေနော်